မြန်မာနိုင်ငံကမတန်ဆွမ်းသူတွေအတွက်ပညာသင်ကြားနိုင်မှုနဲ့အလုပ်ကိုင်ရရှိနိုင်မှုအတွက်အခွင့်အရေးတွေလိုအပ်နေသေးဖြစ်ပါတယ်။ဒီသတင်းကိုအောင် Google လက်ကပေးပို့ထားပါတယ်ခင်ဗျာ။မတန်ဆွမ်းသူတွေရဲ့အားနည်းချက်ကိုထောက်ပြပြောဆိုနေမယ့်အစားအာသာချက်တွေကိုကြည့်ပြီးအလုပ်ကိုင်ခွင့်လန်းတွေဖန်တီးပေးတဲ့လို့ရွှေမင်းသားဖောင်ဒေးရှင်းမှတာဝန်ရှိသူတဦးကအခုလိုပြောဆိုပါတယ်။ကြည့်လားမင်းမလမ်းမရှောင်းနိုင်ဘူးကွာ။မင်းဟိုဘက်မသွားနိုင်ဘူးကွာ။မင်းကိုယ့်ဘက်ကရေတော်မတောင်းနိုင်ဘူးကွာ။မင်းကမလုံနိုင်တာကြီးပြောနေတော့ကျွန်တော်မှဘာမှလုံစားလို့မရတော့ကျွန်တော်ဘာလုပ်နိုင်လဲ။ဟာဒီကောင်ကွန်ပျူတာရိုက်တက်တယ်။ကျွန်တော်စဉ်းစားနိုင်တယ်။ကျွန်တော်အင်တာနက်ရတယ်။ English ကပြောတတ်တယ်။ဘာလုပ်တတ်တယ်လဲဆိုဒီကောင်လုပ်တတ်တာကိုမင်းဆွဲထုတ်ပြီးတော့အသုံးချရတယ်။တန်ဆွမ်းသူတွေအနေနဲ့လေစာဝတ်နေရရက်တည်နိုင်ဖို့အတွက်အလုပ်အကန့်ခွင်လန်းတွေလိုအပ်နေစေဖြစ်ပြီးမြန်မာနိုင်ငံကလုပ်ငန်းခွင်တွေမှာဝန်ထမ်းလိုအပ်ချက်တွေအများရှိနေပြီးတော့အလုပ်လက်မှတ်ဖြစ်နေသူတွေလည်းရှိနေသေးတယ်လို့ဦးမြတ်သူဝင်းကအခုလိုဆက်လက်ထောက်ပြပြောဆိုပါတယ်။အလုပ်ရဖို့ကအလုပ်ရဖို့ကပတ်စံဝင်ငွေတစ်ခုတည်းရဖို့အတွက်မဟုတ်ပါဘူး။သူ့ရဲ့နောက်ကွယ်မှာကျွန်တော်တို့ event ချက်တွေညွှန်နေချက်တွေအများရှိတယ်ပေါ့။အလုပ်နဲ့အကင်နဲ့ဆိုရဲကလူတစ်ယောက်ရဲ့ဂုဏ်သိက္ခာရဲ့မြင့်နေပေါ့နော်။အဲ့တော့ဒီမတန်ဆွမ်းတယောက်ကအလုပ်ကိုခွန်လန်းရရှိခြင်းအဖြစ်သူ့ရဲ့လူမှုဘဝနဲ့သူ့ရဲ့ဒီမတန်ဆွမ်းမှုကိုအကြောင်းပြုပြီးတော့တိမ်ငယ်စိတ်တွေအားငယ်စိတ်တွေလူအတန်းကနေဖယ်ကျင်းချင်းခံထားရတယ်ရာအဲကျွန်တော်လူအတန်းကမှာကျွန်တော်ပါဝင်ပူပေါင်းပါဝင်ရတယ်ဆိုတဲ့အနေထားကျွန်တော်တို့လူချင်းတာပေါ့နော်လုပ်ငန်းခွင်တွေမှာမတန်ဆွမ်းသူတွေကိုအလုပ်ခံထားမှုတွေရှိနေပြီမဲ့မတန်ဆွမ်းသူတွေအနေနဲ့လဲကြွန့်ကျင်မှုတွေကိုချပြဖို့အခွင့်အလမ်းရှိနေပြီဖြစ်တယ်လို့လုပ်ငန်းခွင်ဝင်ရောက်လုပ်ကိုင်နေသူတဦးကအခုလိုပြောဆိုပါတယ်ကျွန်တော်တို့ကတော့ပြည်နယ်သားပေါ့လို့လူလူအရောနော်လူရဲ့လိုပုံလူတာပေါ့သူပညာရည်ချင်းတဲ့သူပေါ့နော်အဲသူခေါ်မဲ့အနေထားပေါ့အနေထားပေါ့အစင်းသိဖြစ်နေအောင်ပေါ့နော်အဲပညာနဲ့ပတ်သက်တဲ့အနေထားနဲ့ပုံမှန်ဆိုရင်ပညာကတော့တက်ထားလို့ပူကောင်းတော့ဘွေးရပါညာချက်တော့ဘူးအစင်းကြီးတာပေါ့လောရတာအဲပညာအတန်းပညာမရှိတဲ့ခါကျတော့ငယ်ငယ်တော့မင်းနာမရအဲ့ဘန်းလေးတော့ရှိတယ်ဘိုးကတော့ဒီဆန်ဆိုင်တော့အားကြီးနေလို့လုပ်ပါတယ်မြန်မာနိုင်ငံမှာ2014တကောင်စီရင်အရာမတန်ဆွမ်းသူဦးရေ4.6 million ခန့်လို့ရှိပါတယ်လက်ရှိအရတအစိုးရလက်ထက်မှာမတန်ဆွမ်းဥပဒေတရပေါ်ထွက်ခဲ့ပြီးတော့အလို့အကန့်ခွင်လန်းတွေလည်းရရှိခဲ့တယ်လို့မတန်ဆွမ်းသူတွေကပြောဆိုကြပေမဲ့အာဏာချက်တွေလည်းရှိနေသေးတယ်လို့ဝေဖန်မှုတွေလည်းထွက်ပေါ်နေပါတယ်ကျွန်တော်အောင်ကိုကိုလက်ပါ